ကူဝမ်လေးလက်တလောစင်ကောအနေနဲ့ဒီလာအတွက်ပေါ့နော်အမျူစစ်ဗီဒီယိုလေးတစ်ပုတ်ဒါလွတ်လပ်ရေးဆိုတဲ့ချင်းလေးကကိုဝေးရေးပေးထားတယ်ဝမ်လေး24ရက်နေ့ရပေါ့နော်ဝမ်လေး page မှာစတင်ထားတယ်ဆိုတော့မကြမီဒီ online music store မှာလည်းဝယ်လို့ရအောင်နားထောင်လို့ရအောင်ဝမ်လေးစီစဉ်ထားပါတယ်အဲ့တော့ဟိုဒီ MTV လေးကိုမကြည့်ရသေးလို့ရှင်လဲဝမ်လေးရဲ့ page မှာသွားပြီးတော့ကြည့်လို့ရပါတယ်အပေးပါအောင် MTV က24နိုင်မပြည့်သေးဘူးတသိန်းကျော်သွားပြီပေါ့နော်နောက် share ရသူလည်းအများအရန်တက်နေတယ်ဆိုတော့ဘာပြောညီမရေစူးစမ်းမှုလေးတစ်ခုပါနောက်ဒီ video လေးနဲ့ပတ်သက်ပြီးတော့ညီမအမှတ်တရလေးအရန်ဖြစ်တဲ့အရာလေးရှိတယ်အဲ့ဒါလေးမကြမီဗီဒီယိုထပ်တက်လာပါလိမ့်မယ်အဲ့တော့ဒီ music video လေးနဲ့ပတ်သက်ပြီးညီမရဲ့ milestone လေးတစ်ခုညီမထပ်ဖြစ်ချင်တဲ့အတွက်အားပေးရပရိသတ်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကိုဝေကြီးက तू ကအစိုးရတယောက်ချင်းစီရဲ့အတန်နဲ့ live ဖတ်တဲ့သချင်းတွေ तू ပေးတတ်တယ်နောက်ဟိုအခုနောက်ပိုင်းဆိုရင်အစိုးရတော်တော်များများအက်လာကြတဲ့အတွက် तू မှရမအားတာတွေခက်ခဲလေးပေါ့နော်အဲ့လိုမျိုးလေး jam ဖြစ်လာတယ်ပေါ့နော်ဆိုတော့အဲ့လိုဆိုတော့ဒီသချင်းလေးရဖို့အတွက်လည်းအဲ့လိုပဲပေါ့နော်ဟိုပြောရတယ်တွန်းက push လုပ်ရတယ်ဆိုတော့ဒီထွက်လာတဲ့ချိန်မှာဝိုင်းလေးကိုပြရတယ်ဝိုင်းလေးနဲ့ live ဖတ်တယ်လို့သူ sorry ကသူထင်ထားတဲ့အတွက်ဝိုင်းလေးနဲ့နားထောင်နေချိန်မှာကိုစုံနေကြပုံစံလေးနဲ့တမျိုးလေးစမ်းနေပေါ့နော်စာသားလေးရအောင်တိုက်တယ်လေးရအောင်ဆိုတော့ဝယ်ဖြစ်သွားတာပါဟုတ်အဲ့ဒါပရိသတ်တွေဖြစ်နေတဲ့အတိုင်းကိုညီမပြန်ရိတ်ထားတာပါအချင်းက2019မှာ single အနေနဲ့ညီမလှူထားလေးရှိပါတယ်တမျိုးတပုတ်နဲ့တပုတ်မတူဘူးပေါ့နော်အဲထွက်လာပါလိမ့်မယ်ဒါတော့ပထမအဆုံးတပုတ်ပေါ့လာမယ်လေလက်လက်ပြီးရင်ဘာထပ်ဖြစ်မလဲပေါ့အာနောက်ပိုင်းကညီမဂျူအက်လေးတွေလည်းထွက်ဖို့ရှိရယ်အာမိန်ကလေးနှစ်ယောက်ပေါ့နော် collaboration လုပ်ထားတဲ့တချင်းလေးတွေလည်းရှိရယ်ဆိုတော့အာစောင့်ကြည့်ပေးပါလို့ဟာအခုထွက်ထားတဲ့လွတ်လပ်ရေးတချင်းလေးကိုအာနားမထောင်သေးတဲ့ပရိသတ်တွေလည်းအားပေးကြပါအောင်လို့နားထောင်ပြီးရဲ့ပရိသတ်တွေလည်းဝေဖန်ပေးကြပါညီမရဲ့နောက်ထပ်တချင်း single လေးတွေလည်းအားပေးပါအောင်လို့ကြိုးစားနေပါတယ်လို့ဟာ